ိုက်လို့သူများစိတ်ချင်တတ်သွားရင်လည်းကိုချင်တတ်တယ်လေကိုစီတဲလာတဲ့အန်ဒီရီဆိုရင်လည်းအဲ့ရဲ့အကုသို့ကြောက်လာမျိုးလွတ်ကင်းသွားတာမျိုးတွေကြုံရတယ်ပေါ့နော်အဲစူစားဆောင်မိနေရကအဲမေတော်ကြီးတို့ကတွင်းဖို့ကြံသေးတဲ့ငွေမှမနော်အဲ့ဒါလေးလိုချင်တယ်ပြီးတော့စွန်းနှက်ဆက်ဆောင်စူစားဆောင်ဆောက်ဖို့အတွက်ကိုအဲညီမမတီပေါ့နော်တင်းတရာလှူတယ်အဲ့ဒါကတော့အာညီမရဲ့အဖိုးရဲ့အဖွားရဲ့အတွက်ရည်စူပြီးတော့လှူတာပေါ့ဘာလို့လဲဆိုတော့အဖိုးရဲ့အဖွားရဲ့စုံပြီးကြတဲ့ဟာဟိုတခါမှကြီးကြီးမားမားမလှူခဲ့ရဘူးပေါ့အဲ့တော့ကြောင့်မလို့သူတို့အတွက်ရည်စူပြီးတော့ဒီတင်းတရာမတီပြီးတော့လှူပေးဖြစ်တယ်ပြီးတော့လာစင်လာတိုင်းအဖိုးဖွားတွေကိုလှူဖြစ်တယ်ဟုတ်အာဒါတိုက်ကြီးမြို့နယ်ပေါ့နော်ညာစင်းတောင်ပေါ့နော်အာကျောင်းသားမှာတရှိပါတယ်ဟာအာဟိုကလည်းဒီအတွက်လည်းထည့်ရိုက်ဖို့ရှိရပါတော့။ဘုန်းကမတီးတဲ့ငွေကမလုံလောက်တဲ့အတွက်ကြောင့်မို့လို့အထပ်ပြီးတော့အလူခံမှုရှိပါတယ်ဟုတ်။ပါဝင်ပြီးတော့ကုသပြုပြီးကြပါဘူး။ဒီကတော့ညီမပေါ့နော်။ဒီအာတကြံမှာတရားစခန်းဝင်နေ။အာဝင်ပြစ်တယ်ဝင်ပြစ်ရင်းနဲ့မှလူချင်းစိတ်ပေါ်လာပါတော့နော်။အเจ้าမှာလည်းလိုအပ်တာလေးတွေအများကြီးတွေ့ရတဲ့အတွက်ကြောင့်မို့လို့ဆုဖြစ်တာ။အခုကတော့ဟိုအရင်တော့ဆိုရင်တော့ပေါ့နော်။ညနေတဘောပြည့်ပဲပြီးတော့လှုပ်ပြတယ်။အခုကတော့အဲဘောနော်ကိုတော့ပြောခဲ့သလိုပေါ့ညီမဟိုတွေ့ရဲ့တွေ့ကြုံရအခက်ခဲတွေနဲ့ရင်းချက်မှုတွေရနေလေသင်ပေးသွားရတော့ကြောင့်မလို့အဲကိုစိတ်ကူးပေါက်သလောက်ကိုကိုလှူမယ်ကိုနုပညာကြီးတွေကရားရအောင်အကုန်လှူတာမျိုးတွေလည်းရှိရဲအဲ့လိုတခါကြရင်ကိုလှူလိုက်လို့သူများစိတ်ချင်တတ်သွားရင်လည်းကိုချင်တတ်တယ်လေအဲ့ရဲ့ပီတီကိုပဲယူရဲပြီးတော့ဥမာဒီမေတော်ကြီးချောင်းကိုလှူရတဲ့လှူတဲ့အခါမှာလည်းပြောမပြတတ်အောင်ပီတီဖြစ်တယ်ပေါ့နော်တကယ်လိုအပ်နေတဲ့နေရာတွေလူပွင့်ရတဲ့အတွက်ပေါ့အဲ့တော့စိတ်ချင်တတ်မှုရတာပေါ့မိသားစုပေါ့ဘာဖြစ်လို့လဲဆိုတော့ဒီကာလမှာညီမဆုံးရှုံးသွားတဲ့အရာတွေထဲမှာကိုယ့်ရဲ့ပုံပေါ့နော်အာမိသားစုဖြစ်တယ်အာမိသားစုလည်းဖြစ်တယ်ပေါ့နော်ဒါဆိုတော့အာဖေတို့မေတို့ဆိုရင်လည်းကျမရအရာတက်ဆိုင်ညီမအကြောင်းလို့ပြောလို့ရတဲ့ဟိုကျမရချွေမှုတွေဖြစ်သွားတဲ့အခါကျတော့ငါကြောင့်ဆိုရဲဟောင်နဲ့ပို့ပြီးတမိုးထားမယ်ဆိုတော့တည်လာတယ်။အဲအရာတက်ပို့ပြီးတော့ရွေးချက်သွားတာပေါ့။အဓိကတော့ကိုယ့်ရဲ့လူပညာလှူရှာတဲ့ရလာတဲ့လူပညာချင်းနဲ့ပေါ့နော်။ဒီတန်ရှင်းတဲ့ငွေတွေနဲ့ကိုမိဘကိုအာဘယ်လိုပြောမလဲ။ညီမရဲ့ငါအရင်ကဆုံးဖြတ်ထားတဲ့ဆုံးဖြတ်ချက်ကဟိုကိုရှာတဲ့လူပညာကိုရှာတဲ့လုံးရဲ့ဝဲဝဲတွေတန်ရှင်းနေဖို့လို့ရပေါ့နော်။ကိုညာအိမ်ရင်ကောင်းချရတယ်အိပ်ပျော်ရတယ်နဲ့အရာဖြစ်ရမယ်ဖြစ်ရင်ထမင်းဆိုရင်လည်းကောင်းကြီးမကောင်းကြီးတက်ကိုတလုံးဆိုတလုံးမျိုးချနိုင်တဲ့ထမင်းဖြစ်ရမယ်ပေါ့နော်အဲအဲ့လိုပဲကိုမိဘတွေလည်းကိုကြောင့်မျက်နှာမငယ်အောင်ကိုကြောင့်သိက္ခာမကြအောင်အများကြီးကိုဒီဟာကိုဉာဏ်ထင်ထင်သိသိနဲ့ပြောနေပါတော့အဲ့တော့ကြမလို့အာဒီလူပညာကအာအခုဟိုပေါ့နော်ကိုဒီ2012ကဲအနေစပြီးပထမအောင်ဆုံးရတဲ့လူပညာကြီးနဲ့ကိုမိဘကိုကြောခွေရတယ်အခုထိလည်းကိုမိသားစုကိုဆက်ဆက်ခွေရတဲ့ကံကဒါညီမဟိုကံကောင်းခြင်းတစ်မျိုးလို့လည်းခံယူထားတယ်အဲ့တော့ကြောင့်မို့လို့အာကိုရက်တီကိုလျှောက်လန်းတဲ့လူပညာလို့ကိုတသက်ရှင်ရှင်နဲ့အကောင်းဆုံးလျှောက်လန်းသွားအောင်ပဲပေါ့နော်လျှောက်လန်းနေတယ်ပေါ့အာအဲ့အရာပေါ့နော်အခုပေါ့မိဘကိုဟိုမိဘရဲ့မိသားစုဝင်တွေကိုကြီးရှုဆောက်ရှောက်ရတဲ့ကျိုးကျေးဇူးတွေကညီမတကယ်အခက်ခဲကြုံတဲ့အချိန်မှာအဲလိုအကြာကြီးမခံစားဘူးပြဿနာရခဏနဲ့ဖြစ်ချင်းတယ်အနေရီကိုစီအနေရီလာရင်တော့မှကိုကလွတ်မြောက်ကိုစီတဲလာတဲ့အနေရီဆိုရင်အဲ့ရဲ့အကုသို့ကြောက်လာမျိုးလွတ်ကင်းသွားတာမျိုးတွေကြုံရတယ်ပေါ့နော်အဲဒါကတော့ကိုရဲ့စိတ်ရင်းနဲ့ကိုမိဘတွေကိုမိသားစုတွေပြီးတော့ကိုလူတန်းရတဲ့အကျိုးအထောက်ပံ့ညီချောင်းလို့ညီမထင်ပါတယ်အခုကတော့ပေါ့နော်အခုချိန်ကာလမှာအဲညီမတို့ပါဝင်ပြိတ္တတွေအားလုံးလည်းစိတ်မန်တယ်ဟဲ့လို့ပေါ့နော်ကျမဖို့လိုအပ်ပါတယ်အဲ့တော့ကျွန်တော်တို့ဟိုစိတ်ဤချမ်းသာခြင်းကိုဤကျမခြင်းနဲ့ပြည့်စုံကြပါစေလို့ပြီးတော့ကျမရေလည်းပြုဆိုင်ပါလို့အခုချိန်မှာကဟိုတကွေးတွေရောပါရောဖြစ်နေတာအတွက်ကြောင့်မို့လို့ကျမရေယူဆိုင်ပါလို့ဟုတ်